Hello, Noah Page မှာအောက်ပိုင်းလေ့ကျင့်ခန်းနဲ့ပတ်သက်ပြီးတော့တရားမစော့ပြဖြစ်လို့ဒီတစ်ခေါက်စော့ပြထားရပါတော့။ပထမဆုံးတစ်ခုက idea. Idea ဆိုတာတို့ရဲ့ပေါင်အနောက်ကျက်သားတွေကိုအဓိကစော့တာ။ဒူးအောက်ပိုင်းကအမတ်ထားပြီးတော့ဒူးအပေါ်ပိုင်းကိုကွေးချမယ်။တင်မကနေပခုံးထိကတံတန်းနေဖြစ်သွားတဲ့နေရာမှာရက်မယ်။ခါးကြီးကိုကုန်းမနေရအောင်ခါးကတဆက်နဲ့ရှိနေရမယ်ကွာနှုတ်အောက်ကိုဘန်းချလိုက်တဲ့အချိန်မှာပေါင်အနောက်ကျက်သားတင်းသွားမယ်နောက်တစ်ခုကဆူမိုစကွတ်အခုဆော့ပြရတဲ့ဆူမိုစကွတ်ကနှုတ်ပေါင်အတွင်းဘက်ကိုအဓိကထိမယ်ခြေထောက်နှစ်ဖက်ကိုပုံမှန်ထက်နှစ်ဆနီးပါးလောက်ချဲထားပြီးရောခြေပြားလေးကဘေးဘက်ကိုညွှန်ထားမယ်ပြီးတော့ခြေပြားသွားရလမ်းအတိုင်းကိုနှုတ်ရဲ့ဒူးကောင်းကညုံပြီးတော့ထိုင်ချောင်းရမယ်ပေါ့နော်အဓိကပေါင်အတွင်းဘက်တွေထိမယ်အရှိရာတစ်ခုရောအခုဆူမိုစကွတ်အောင်မှပြန်ထားတဲ့အခါကျရင်နှုတ်ရဲ့တင်မအားကိုတုံးပြီးတော့တင်မကိုညှစ်ပြီးတော့ဖြည်းဖြည်းချင်းစီထားပေးမယ်နော်နောက်တစ်ခုကတော့ narrow squat လို့ခေါ်တယ်။ခြေထောက်နှစ်ခုကိုပူးထားပြီးတော့ထိုင်ချပါနော်။ထိုင်ချတဲ့အချိန်မှာဒူးနဲ့တင်ပါနဲ့ကတန်းနဲ့လောက်ထိထိုင်ချနိုင်ကောင်းတယ်။မထိုင်ချနိုင်တဲ့ရင်တို့ခြေစလုံးနဲ့တင်းနေရဖြစ်တဲ့အကြောင်းမို့ခြေစလုံးကြောလေးလျှော့ပြီးတော့မှထိုင်ချပြီကွာ။တို့ရဲ့ပေါင်အရှိဘက်ကိုအဓိကထိမယ်။ဖြည်းဖြည်းထိုင်မယ်။ဖြည်းဖြည်းထားမယ်။နောက်တစ်ခုက cuff လက်နှိုးရဲခြေစလုံးအတွက်ခြေအောင်စော်တာခြေပြားထောက်တဲ့အချိန်မှာအဆုံးထိထောင်မယ်နှိုးခြေစလုံးလေးကိုကြည့်ကြည့်ကွာခြေစလုံးလေးကအဲ့လိုမျိုးညှက်မိသွားတဲ့အထိကိုထောက်ပြီးတော့မှပြန်ချမယ်နော်နောက်တစ်ခုကတော့နှိုးရဲ့တင်မအတွက် hip thrust လို့ခေါ်ရယ် hip thrust ဆိုတဲ့အခါကျရင်ခုံတစ်ခုခုပေါ်ကိုပခုံးတင်ထားမယ်ပြီးရင်ခြေထောက်ကနှိုးတို့အပေါ်ကိုဆွဲပြီးတော့တင်မကိုညှက်လိုက်တဲ့အချိန်မှာတည်တန်းနဲ့ဒူးနဲ့ခြေပွားနဲ့တည်တန်းနဲ့ဖြစ်လောက်ဒီအနေအထားမှာခြေထောက်ကိုညှိထားမယ်အပေါ်ကိုတင်မဆွဲတင်တဲ့အချိန်မှာတင်မကိုညှက်မယ်ဘိုက်ကိုဆွဲခွက်ပြီးတော့ညှက်မယ်လူကလန်မနေရအောင်အပေါ်ကြီးကိုလန်တက်သွားမျိုးမဟုတ်ပဲနဲ့တင်မကိုညှစ်နိုင်တဲ့အနေအထား position မှာရှိရမယ်။ no load တဲ့ပုံစံအတိုင်းလေးကွက်တီလုံးနိုင်ဖို့ကောင်းတယ်နော်။ lower body နဲ့ commerce strength ရဲ့ training မှုလို့ plank ပါထောင်မယ်။ plank ထောင်ရင်လူကတည်တန်းနေဖြစ်နေရမယ်။ဘိုက်ညှစ်မယ်၊တင်မညှစ်မယ်၊ပေါင်ကြီးကိုညှစ်ထားမယ်နော်။ကျေးဇူးတင်ပါတယ်။